go to next one. Now topics to cover. Just more insulin, but not that. Or which area be there? Because insulin, ma, siya kukuha do be. No, the insulin ni ma current concepts, but not. Pero piyong la de ho. Rimbo the insulin ni be la. Ah, the concepts ka. Pero piyong la de. Pero ching tong tin le. No, pero early be tin le. No. ပေးတာကတော့ဘယ်လိုမျိုးเนาะဒီ concepts issue လဲဆိုတာဒီရှင်းပြပြောဟုတ်ကျေးဇူးပါရှင်မဟုတ်အာ insulin ကကျွန်တော်ပေးနေတဲ့နည်းရှိပါတယ်ကစ်ကအမာဂျင်စီမှာပေးရပါနံပါတ်1ကခရော့နီကယ်လီကျွန်တော်တို့เนาะဒရပ်ဖေးလျာအကြောင်းပေးရပါအဲ့ဒီနှစ်ခုကိုကျွန်တော်တို့ကွဲပြားစေချင်ပါတယ်ဒီမှာတယောက်စုံတက်လိုက်ရင်တော့insulin ပေးထလိုက်မှာပဲပြန်ဆင်းသွားရင်သူကတောက်ဆေးပြန်တောက်လို့ရတဲ့ condition လဲရှိပါတယ်အဲ့ဒါကအကျုပ် condition ကြီးအကုန်လုံးဒီတောက်ဆေးပြန်တောက်လို့ရပါတယ်ဒီ condition ကတော့မရတော့ဘူးသူကဆေးသုံးမျိုးကိုကျွန်တော်အမြင့်ဆုံးတင်ထားတယ် 3 လကြီးကြီးကွန်ထရိုးလုပ်လို့မရရင်အဲ့ဒါဒရပ်ဖေးလျာဖြစ်သွားပြီအဲ့ဒါဆိုရင်ဆရာတို့ insulin စထိုးဖို့ကျွန်တော်တို့တိုက်တွန်းပါတယ်ဆရာတို့ဘေးဆေး insulin လေးထိုးပေးပါတိုင်းထိုင်ကြည့်မနေပါနဲ့အဲ့တော့ဘေးဆေး insulin လေးကိုအဲ့ဒီအချိန်မှာထိုးဖို့အတွက်ကျွန်တော် recommend လုပ်ပါတယ်เนาะအဲ့တော့ဒီဟာဒီမက်ဆီမမ်3ဒိုးစ်အော့ဒရက်စ်အဲ့တော့ခုတော့ရှိရဲ့ဆရာတို့အဲ့ဒီ3ဒရက်စ်ကိုเนาะ3 months ကိုကျွန်တော်မပြိုင်မှာဒီချက်တွေတော့ကျွန်တော်ချက်လုပ်ဖို့တင်တယ်တစ်ကသူကအခြားစတီရွိုက်တွေတောက်ထားလို့ကွန်ထရိုးမရတာဖြစ်နိုင်တယ်နံပါတ်1ကစတာရာဇိုက်တွေဘီတာဘလော့ကာတွေတောက်ထားလို့အဲ့ဒါကြောင့်သူကွန်ထရိုးမရတာအဲ့ဒါဆိုစတီရွိုက်ဖြုတ်လိုက်ရင်တော့ပ
stress ဒီ ဖြစ် နေ infection ဒီ stroke ဒီ MI ဒီ ရ နေ ရင် လောလော တဲ့ စီး ကို ထောင် တက် မှာ ပဲ အဲ့ ဒီ ချိန် မှာ ဆရာ တို့ insulin လော တဲ့ เนาะ ချက် ချင်း ထိုး တယ် မ လို့ သေး ပါ ဘူး အဲ့ ဒါ အရေး ကြီး ပါ တယ် ကျွန်တော် check လုပ် ပါ နောက် တစ်ခု က compliance ပဲ ဆရာ စေး 3 မျိုး အမြင် ဆုံး တင် တာ လို့ ပြော तू က တောက် မှာ မဟုတ် ဘူး မတောက် ဘူး तू က short တောက် ထား တာ short တောက် တာ တော့ ဆရာ စေး စောက် စောက် တဲ့ မှာ စေး 3 မျိုး က ဖြစ် နေ ပြီ အဲ့တော့ ဆရာ insulin ထိုး မယ် လို့ ကြမ်း တာ အဲ့ မ တိုင် မီ ဆရာ တို့ compliance ကို check လုပ် ပါ ဘူး သူ က သူ short တောက် ထား တာ အများကြီးရှိပါတယ် Now, the other thing is that the maximum dose is the maximum dose. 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 The maximum dose is the maximum No, general Palluyale, insulinga, chomu pounded him, insulin pani, the second line name out here. Do though, that 2018 the British Kailima, through a babio lesson, through a Sazajin Kailai, Maforming me. Maforming me, duty of combination, Maforming Savona Yuya. P. Maforming Savona Yuya, insulin, that lima to retain you through. The yellow insulin, a bilber mapimada, DBV4SGLE2O. TZTU Tevalu, Piovari. Did Bridge Kailan, Jenoba Magalan, and draw to Roma? Did I mention Opiadoma? Maforme, Maforme Safona Uria, Maforme Savana, and draw insulin take I Navy. Insulin, a bill of Mapima, darling, Generoa, Janet Tomu, Tevalu, Pioja, draw, even though the Bridge are Tacano, Sienna Nangani to recommend Lutare, no, Kailimo. Do Roma, that Lima, General Insulin take I Navy. General Akupura, insulin, Kuna General Pura, Ford Lime Mantania. No, General Sitomu, Miyama, Ford Mantia, through a Tatman on Tainia, General Tuyaja, insulin, Sodotu, Lula, General Purava. Hello, General, at the onset, my General, the guard, acute emergency condition, Coloma, General Insulingo, Kanatuare, Piancin Dualusino, General Peg to Uro, General Pian Dualu Yavare, Major. Inesishini, pregnancy, she, decay, she, General Kanat Huame, Toby Dalushi, back to General Urehu, Piantalu Yabare. Only thing are Kunabore, say Tomio, General Amizon Tine, Tonla Pire, Bluma Timiano, Seru, Pise, Insulin Tuba. Toye, Regina Kushivare, Tua, supplementary, Takua, substitution. Supplementary is ra, say Tomio Satapa. စေးသုံးမျိုးဆက်တောက်ပါညဟုတ်ပေးစေတစ်ချိန်ထိုးပါเนาะအဲ့ဒါ
General Pizza Bula Swing, Legion to Avamero, Dito Mio di, Pamanaima, Common Pizza Regima, no? General Sedomio Plus, Pizza, Arau, General Balucole, Supplementary, Tibacaro, Substitution, no General Covari. Arau, Tura, Aku, 2018 Gailema, Babio Leso, even though Substitution Ma, Sedu, Pioglu, Piovi, me, Tura, Babio Leso, Meforming, O Sapi Valu, Piori. Pajojinalezo, insulin near a pain, eh? The patient, yeah, insulin resistant machine. Ero, insulin resistant, giant, to a hyperinsulinemia, pulong so nine, pure at the jaw, three recommendations, even though the mama, serious concubalu, pure me, performing o tebi valu, pure body. Plus, a char, temesia, TBV4, SGLD2, tevalu, pure body. Da, no, insulin dose you. တက်တက်မတော်ချင်းလို့ရှင်ကွန်ပိုင်းလုပ်လို့ရပါတယ်လို့ကျွန်တော်ပြောပါတယ်အဲ့တော့ဘေးစိမ်းအင်ဆူလင်ဘယ်လိုထိုးမဲ့ပါညာတော့ကျွန်တော်ဒီတိမပြောတော့ပါဘူးကျွန်တော်မြောက်ကလာမှာလက်ရှိတော့ကျွန်တော်တလတခါနော် ES အရောက်20ကိုကျွန်တော် ဒီကေတတာမရှိလို့ဆိုရဲပြဿနာရှိပါတယ်အဲ့တော့ကျွန်တော်တို့ကတစ်ကကျွန်တော်ပြောချင်တာအင်ဆူလင်ဗားရယ်သို့မဟုတ်အင်ဆူလင်ပင်အဲ့ဒါမတုံးခင်မှာတော့ရေကေတတာတွေမှာထည့်ထားရပါမယ်ရေကေတတာဆိုတာပေါ်ရမပေါ့အောက်ထပ်မှာကျွန်တော်ထည့်ရပါမယ်အခုကျွန်တော်တို့စနိုင်းအကုန်လုံးမာထားပါတယ်မင်းအင်ဆူလင်သွားဝယ်ရင်ဂိုင်ကြည့်ပါမအေးမဝယ်ပါနဲ့အပြတ်ပြောလိုက်တယ်ဘာလို့လဲစေးဆိုင်တွေ
ပါတယ်လူနာသွားဝယ်ပါเนาะကျွန်တော်တို့ကအဲ့တော့အဲ့ဒီစေးဆိုင်ကနေအိမ်ထိတည်ရင်တော့ရေရေကုန်းနဲ့တရားပါလိမ့်မယ်စတုံးရင်မလို့တော့ပါဘူးကျွန်တော်စဖွင့်ပြီးပါရယ်စဖွင့်ပြီးပင်ကိုစထိုးပြီးဆိုရင်ကျွန်တော်တို့ပြန်ပြီးရေကတိုက်ထည့်စရာလဲမလို့ပါဘူးဘယ်နာသွားသွားလဲရေကုန်းနဲ့တည်စရာမလို့ပါဘူးနှစ်ဆက်ရှိရတီတီအခန်းအပူချိန်မှာထားလို့ရပါတယ်ပတ်စံအိမ်ထဲမှာလဲထားလို့ရပါတယ် ဆရာတို့အဲ့ဒါဆရာတို့အင်ဆူလင်ထိုးတဲ့လူနာတွေအကုန်လုံးပြောပြီးပါသူတို့ပြဿနာအဲ့ဒါပဲရေကတိတာမရှိလို့ရေကတိတာမရှိလို့နောက်ပြီးတော့တဲသွားရင်ရေကတိတာမရှိလို့နောက်ပြီးတော့တခါရေကတိတာတွေပြောလို့တခါပြန်ဝယ်ရတော်တော်ရှုပ်ပါတယ်မလို့ပါဘူးစတုံးရင်နှစ်ဆက်ရှိရတီတီထားလို့ရပါတယ်ရေကတိတာမရှိရင်ဘာလို့လို့ရလဲဆို if refrigerator not available storing clay pot or hole in the ground era IDF ကပြောထားတာပါ အဲ့တော့ဘာပြောလဲဆိုရွာတွေမှာရေကတိတာမရှိရင်တွင်းတူးလိုက်ပါတွင်းတူးပြီးတော့မြေအိုးထဲမှာအင်ဆူလင်ထည့်ပါအဖုံးအုပ်ပါတွင်းတူးပြီးမြေမြုပ်ပါရေလောင်းပေးပါအဲရေလောင်းပေးပါအဲ့လိုလုပ်ပြတယ်ဒါပေမဲ့အိုးကြီးနဲ့အိုးကြီးတစ်လုံးဝယ်ပါအိုးသေးတစ်လုံးဝယ်ပါနှစ်ခုဆင့်ပါအိုးသေးထဲမှာအင်ဆူလင်ထည့်ပါပြီးရင်ဂျားထဲမှာသဲထည့်ပါရေလောင်းပေးပါအဲ့ဒါဆိုရတယ်ကျွန်တော်နောက်တစ
ဒီနေ့ထည့်ပြီးတော့ထားပါကိုတော့မှဆွဲထုတ်လိုက်ပါဘယ်သူများယူသွားရင်တော့မပြောတတ်ဘူးအဲ့ဒါကျွန်တော်အဲ့လိုပြောလိုက်တော့မြေကြီးအောက်မှာမြုပ်ထားပါလို့ပြောပြီးတော့ရေလောင်းပါလို့ပြောတော့တော်တော်လာမေးတယ်ဘယ်နှစ်တောင်မြုပ်ရမှာလဲတဲ့ဘယ်နှစ်ခါလောက်ရမှာလဲအဲ့ဒါစောက်တယ်မပါဘူးအဲ့ဒါစောက်တယ်မပါဘူးအဲ့တော့အစင်းပြေသလိုလောက်ပါလို့ကျွန်တော်အဲ့ဒါဟာ ရိုးလက်စ်အဝိုက်ရသွားပါတယ်ရိုးလက်စ်ကနေပြီးတော့ Zifam, caring for well-being.